အားလုံးပဲမင်္ဂလာပါ IT Topic Channel မှာကြိုဆိုပါရစေဒီကနေ့မိတ်ဆွေတို့ကို IT Knowledge Sharing ပြုလုပ်ပေးသွားမှာတော့မိတ်ဆွေတို့ရဲ့ကွန်ပျူတာထဲမှာအသုံးပြုရတဲ့ software တွေကိုဖြုတ်နည်းတွေပဲဖြစ်ပါတယ် software ဖြုတ်နည်းမှာနည်းလမ်း2မျိုးရှိပါတယ်ပထမနည်းလမ်းကတော့ Windows key ကိုနှိပ်ရပါမယ် Control Panel လို့ရရပါမယ် Program Feature နဲ့ဝင်ရပါမယ် Windows key ကိုနှိပ်လိုက်ပါမယ်ကျွန်တော် Control Panel ရိုက်လိုက်ပါမယ်ပြီးရင် program feature တွေဝင်ရပါမယ်ဒါဆိုရင်တော့မိတ်ဆွေရဲ့ set ထဲမှာတင်ထားတဲ့ application တွေပဲဖြစ်ပါတယ်ဒုတိယနည်းလမ်းကတော့ shortcut နည်းလမ်းပါ Windows အောင်နှိပ်ရပါမယ် run box ပေါ်လာပါမယ် run box မှာ appwinz.cpn ကိုရိုက်နေရပါမယ်ပထမဆုံး Windows အောင်နှိပ်ပါမယ် run box ပေါ်လာပါပြီအဲ့ထဲမှာကျွန်တော်တို့ appwinz.cpn ကိုရိုက်နေရပါမယ်လို့ဆိုရင်တော့မိတ်ဆွေရဲ့ set ထဲမှာတင်ထားတဲ့ software တွေကိုတွေ့ရပါပြီပထမနည်းလမ်းက control panel တွေကနေပြီးတော့ program feature တွေကနေဝင်လာပါပဲဒုတိယနည်းလမ်းကလည်းအတူတူပါပဲ appwinz.cpn ဆိုပြီးတော့ shortcut နဲ့ဝင်လဲဒီထဲကိုရောက်ပါတယ်ဒါကတော့ကျွန်တော် set ထဲမှာတင်ထားတဲ့ software တွေပဲဖြစ်ပါတယ်ဒီထဲမှာရှိတဲ့ Microsoft Azure C Development 2005 2008 2010 2019စတဲ့ဒီ software တွေကမိတ်ဆွေတို့ set ထဲမှာတင်ထားတဲ့တကယ် main software တွေ Photoshop တို့တကယ် Cyberlink Power Adapter တို့ Microsoft Office တို့ဒီလို software တွေတင်လိုက်ပြီဆိုရင်နောက်ကိုရနေပြီးတော့လုပ်ပေးတဲ့ထောက်ပံ့ပေးတဲ့ software တွေရှိပါတယ်အဲ့ဒါတွေကတော့ Microsoft Azure C Development တွေပဲဖြစ်ပါတယ်မိတ်ဆွေအနေနဲ့မလိုအပ်တဲ့ software တွေကိုဒီဘက်မှာ left click တစ်ချက်ထောက်ဖောက်ပြီးတော့ uninstall နေပြီးဖြုတ်ပြလို့ရပါတယ်အခုကျွန်တော်ကတော့ Tab Window ဆိုတဲ့ software ကိုစမ်းပြပေးမှာဖြစ်ပါတယ် Tab Window ကိုတစ်ချက်နေပြီး uninstall နှိပ်လိုက်ပါ Tab Window ကို left click ထောက်ပြီးရင် left click ဒီမှာ uninstall နှိပ်လိုက်ပါပြီးရင် uninstall နှိပ်လိုက်ပါ next finish ဒါဆိုရင်တော့ Tab Window ရှိတော့ပါဘူးမိတ်ဆွေတို့လည်းမိတ်ဆွေတို့အသုံးမပြုတော့တဲ့ software တွေကို left click ထောက် uninstall နေပြီးတော့ software တွေကိုဖြုတ်ပြလို့ရပါတယ်ဒီအနေနဲ့ဒီ video လေးကိုကြည့်ရှုနေအဖြစ်အကျိုးရရှိမယ်လို့ယုံကြည်ပါတယ်နောက်လာမယ့် IT Knowledge video များကိုအဆက်မပြတ်ကြည့်ရှုလိုပါကကျွန်တော်တို့ channel ကို like and subscribe ပြုလုပ်ပေးသွားပါဦးကျေးဇူးတင်ပါတယ်